Hello guys, အားလုံးပဲမင်္ဂလာပါ HP Blogs နဲ့ channel ပိုင်းကနေပြီးပြတဲ့ကြိုဆိုလိုက်ပါတယ်အားလုံးလည်းမတွေ့ရလဲကြာပြီကျွန်တော်ကဒီ channel မှာအကြောင်းမျိုးကြောင့် page ကို run ဖြစ်ခဲ့ဘူးပေါ့နော်ဆိုတော့ဒီနေ့မှာတော့ကျွန်တော်က sneaker unboxing တစ်ခုနဲ့အတူပြန်လာခဲ့ပါပြီဘာ sneaker လဲဆိုတော့ကျွန်တော် sneaker လောကရဲ့အကျော်အမော် Nike ရဲ့ Air Force 1 တက်ကို9နှစ်လောက်စောပြီးတော့ဒီနေ့ခေတ်မှာအရင် hype ဖြစ်နေတဲ့မသိတဲ့လူမရှိတဲ့ Air Jordan 1 နဲ့တက်ကို12နှစ်လောက်စောတဲ့ sneaker တစ်យ៉ាងဖြစ်ပါတယ်ဒါကတော့ Nike ရဲ့ first time ever basketball sneaker ဖြစ်တဲ့ Nike Blazer ပါ Give it to me like 1990ခုနှစ်စောပိုင်းမှာ Nike ဟာ Adidas နဲ့ Converse တို့ဆယ်စုနှစ်တစ်ခုလောက်ကြီးစိုးနေတဲ့ basketball လောကကိုဝင်ရောက်ဖို့အတွက်ကြိုးစားနေတဲ့ကာလဖြစ်ပါတယ်။သူတို့ရဲ့နာမည်ကျော် swoosh logo ကို Portland University က graphic design student တစ်ခုဖြစ်တဲ့ Caroline Davidson စီကနေပြီးတော့$35နဲ့ဝယ်ခဲ့ပြီးတဲ့နောက်မှာသူတို့ရဲ့ company နာမည်ကိုလည်း Blue Ribbon Sports ကနေပြီးတော့ Nike လို့တရားဝင်ပြောင်းလဲခဲ့ပါတယ်။နာမည်ပြောင်းပြီးတော့2နှစ်အကြာ1983ခုနှစ်မှာ Nike ဟာ iconic ဖြစ်လာမဲ့ swoosh logo ကိုအဖြူရောင် plain shoe ပေါ်မှာထားပြီးတော့ Nike ရဲ့ first time ever basketball sneaker ဖြစ်လာမဲ့ Nike Blazer ကို release လုပ်ခဲ့ပါတယ်။ဒီ Blazer ဆိုတဲ့နာမည်ကိုတော့ Nike ရဲ့ founder တွေဖြစ်တဲ့ Bill Bowman နဲ့ Phil Knight တို့က local basketball team တစ်ခုဖြစ်တဲ့ Portland Blazers စီကနေပြီးတော့ inspiration ရယူခဲ့တာပါ။ဒါပေမဲ့စိတ်ဝင်စားဖို့ကောင်းတာက Nike ဟာသူတို့ရဲ့ဒီ Blazer brand awareness အတွက်ကိုတော့ Texas San Antonio တရကစားသမားဖြစ်တဲ့ George the Iceman Garber နဲ့ပြုလုပ်ခဲ့တာပါ။အဲဒီကဒီ Adidas တွေကိုသာအစည်းများတဲ့ George the Iceman Garber ကို Nike နဲ့ endorsement ကြီးတွေအများပြပေးခဲ့ရပါတယ်။ Nike က George the Iceman Garber ကိုသူရဲ့ brand awareness အတွက်အသုံးပြုခဲ့တာ strategic move လို့ပြောလို့ရပါတယ်။ဘာဖြစ်လို့လဲဆိုတော့အဲဒီက basketball ပွဲတွေမှာ camera line လို့က George ပေါ်မှာပဲရောက်နေတာဖြစ်တဲ့အတွက်ဒီ swoosh logo အကြီးနဲ့ Nike Blazer ထင်းနေပြီးတော့ George ပါတဲ့တပ်ပေါ်နိုင်က Blazer ကိုကြော်ညာပေးနေတယ်လို့လူတွေရဲ့တဖြည်းဖြည်းနဲ့စိတ်ဝင်စားမှုကိုရလာခဲ့ပြီးတော့ Nike က basketball လောကမှာနေရာတစ်ခုရခဲ့ပါတယ်။ Nike က George the Iceman Garber နဲ့အတူ Blazer ကို PE version နဲ့လည်းထုတ်ခဲ့ပါသေးတယ်။ PE ဆိုတာကတော့ player exclusive ပေါ့နော်ကျွန်တော်တို့ဒီ player တွေအတွက်ကိုသူတို့ sponsorship ဖြစ်တဲ့ဖနက်ကုမ္ပဏီတွေကနေပြီးတော့ colorway ထုတ်ပေးရတယ်ပြီးတော့ဒီ limited edition မျိုးတွေကိုထုတ်ပေးတာပါ။ဒါပေမဲ့ကံကောင်းစွာနဲ့ပဲ public ကိုတော့ release မလုပ်ခဲ့ပါဘူး။အဲ့တော့ဒီ1983ပတ်ဝန်းကျင်များကျွန်တော် Jordan မပေါ်သေးခင် Jordan မပေါ်ခင်12နှစ်မှာတော့မှပဲ Nike ကဒီလို PE version မျိုးကိုထုတ်ခဲ့တယ်ဆိုတော့အဲ့ဒီအခါက Nike ရဲ့ idea တွေကခက်ရှိပြေးနေခဲ့တယ်လို့ပြောရမှာပါ။ဒီလိုနဲ့ Blazer ထွက်ပြီး9နှစ်အကြာမှာ Nike ကသူတို့ရဲ့ Air နည်းပညာကိုဖန်တီးမှုနဲ့အတူ Air နည်းပညာတိုးတက်လာခဲ့တဲ့နောက် Air Force 1, Dunk, Air Jordan တို့ဒီ basketball လောကကိုဝင်ရောက်လာခဲ့တဲ့အခါမှာတော့ Blazer ရဲ့အခန်းကဏ္ဍတဖြည်းဖြည်းနဲ့မိလာခဲ့ပါတယ်။ Air Jordan မထွက်ခင်သူခေတ်သူခါမှာတော့ Nike Blazer ကအဲဒီခေတ်ရဲ့ iconic basketball sneaker တစ်យ៉ាងဖြစ်နေခဲ့တာပါ။1990ပတ်ဝန်းကျင်မှာတော့ Blazer က basketball လောကကနေတိမ်မြုပ်ပြောင်းလဲသွားပါတယ်။ဒါပေမဲ့ဒါ Blazer ရဲ့အဆုံးသတ်တော့မဟုတ်ခဲ့ပါဘူး။နောက်ထပ် Blazer ကိုကြိုက်တဲ့တက်ပြီးတော့စီးနှင်လာခဲ့တဲ့အတိုင်းအပိုင်းကတော့ skate လောကပဲဖြစ်ပါတယ်။ဒီလေသာနဲ့ vegan စူပါဝင်တဲ့ Blazer တွေက skater တွေအတွက် kickflips တွေ ollies တွေပြုလုပ်တဲ့အခါမှာရန်ကိုအထောက်အကူပြုတာကြောင့် skater အများစုကနှစ်သက်သဘောကျပြီးတော့စီးနှင်ခဲ့ကြပါတယ်။တကယ်တမ်း Nike Blazer ကို skate လောကမှာအောင်မြင်စေတာကတော့2005ခုနှစ်မှာပါ။ Nike ရဲ့ SB department ကနေပြီးတော့ Blazer ကို Air နည်းပညာနဲ့အတူရှာမှာ padding ပေါင်းထည့်ပြီးတော့ Nike SB Blazer ကို release လုပ်ခဲ့ပါတယ်။ Blazer ကို Air နည်းပညာနဲ့ padding ပေါင်းထည့်လိုက်မှုလေးက Nike Blazer ကို basketball shoe ကနေပြီးတော့လုံးဝ skate shoe ဖြစ်နေပြောင်းလဲစေခဲ့တယ်လို့ပြောရမှာပါ။ Nike SB Blazer ကဒီနေ့အချိန်အထိကို skate လောကမှာအကောင်းဆုံးသောဖက်တွေကတရားအဖြစ်ရပ်တည်နေစေပါ။ Nike ဟာ skate လောကရဲ့ iconic brand တစ်ခုဖြစ်တဲ့ Supreme နဲ့လည်း collab လုပ်ခဲ့ပါသေးတယ်။2006ခုနှစ်မှာထွက်ခဲ့တဲ့ Nike Blazer နဲ့ Supreme တို့ရဲ့ collaboration ဟာ Nike နဲ့ Supreme လောက်တဲ့များ collaboration တွေကအကောင်းဆုံးလို့ယနေ့ထိအတိအမှတ်ပြုနေကြဆဲပါ။ Nike Blazer နဲ့ Supreme ရဲ့ collaboration တွေကအခုချိန်မှာဆိုလို့ရှိရင်အသစ်ဆိုတာတော်တော်လေးကို rare ဖြစ်နေပြီပေါ့နော် rare ဖြစ်နေပြီးတော့ use တောင်မှာပဲကျွန်တော်ဒီ stock H တို့မှာဈေးတွေကတော်တော်လေးကိုရောက်နေပြီဖြစ်ပါတယ်ဒီလိုအားကစားလောကမှာနေရာရရှိခဲ့တာမဟုတ်ဘဲနဲ့ fashion လောကမှာလည်း Blazer ကဆရာကြီးတစ်စုဖြစ်ခဲ့ပါသေးတယ်။ဘာဖြစ်လို့လဲဆိုတော့ဒီ Off-White နဲ့ Nike ရဲ့ collaboration လုပ်ခဲ့မှုတွေက high-end လောကမှာ Blazer ကိုရပ်တည်နိုင်စေခဲ့ပါတယ်။ Nike Blazer ဟာ Supreme, Off-White စတဲ့ high-end brand တွေနဲ့ collaboration လုပ်ခဲ့တယ်လို့ ready-made တို့လိုမျိုးစွန့်ပစ်ပစ္စည်းတွေကနေပြီးတော့လုံးဝဈေးကြီးတဲ့ sneaker တရားဖြစ်လဲထွက်ခဲ့ပါသေးတယ်။နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ collaboration တွေကတော့
sky core CTG စတဲ့ brand တွေနဲ့လည်း collab လုပ်ခဲ့ပါသေးတယ် sky core ဆိုလို့ရှိရင်ဒါ triple collaboration ပေါ့နော်လာမယ့်2023ခုနှစ်မှာဆိုလို့ရှိရင် Nike Blazer ထွက်ခဲ့တာ250ပြည့်ပြီဆိုတော့ဒီ49နှစ်ကျော်50ခုနှစ်တို့မှာ Nike Blazer ရဲ့ဖြတ်တန်းလာခဲ့တဲ့တမိုင်းတစ်လျှောက်ကလည်းစိတ်ဝင်စားဖို့ကောင်းလို့ကြီးကျယ်ခံရတယ်လို့ဆိုရမှာပါဘာလို့လဲဆိုတော့ဒီ basketball လောကမှာလည်း iconic sneaker တရံဖြစ်ရပ်တည်ခဲ့တယ်လို့ skate လောကမှာလည်းဒီနေ့ဒီအကောင်းဆုံးသောဖက်တရံဖြစ်ရှိနေစေတစ်ဖက်ဒီ fashion လောကမှာဆိုလို့ရှိရင်လည်း Supreme ဒီ offer စတဲ့ collaboration တွေက Nike Blazer ကို high end fashion တစ်ခုအနေနဲ့ရပ်တည်စေခဲ့တယ်လို့ sky course CTG စတဲ့ collaboration တွေကလည်း Nike Blazer ကိုလူကြိုက်များစေခဲ့ပါတယ်ဆိုတော့ Nike Blazer ကို fashion အတန်းအစားမျိုးစုံမှာတွေ့ရလို့ဆိုရပါပါဒါကတော့ Nike Blazer ရဲ့တမိုင်းနဲ့သူ့ရဲ့ကြီးကျယ်ခံရမှုတွေကိုပြောပြခဲ့တာပါဆိုတော့ကျွန်တော်တို့ unboxing စလိုက်အောင်ဒီ sneaker ကို unboxing မလုပ်ခင်ကျွန်တော်ဒီကောင်ကို27 high piece ကပြီးတော့မှာရမ်းဖြစ်ပါတယ်အပြင်ကိုလည်းကျွန်တော်ဒီ box လေးဒါမှမဖြစ်ဖို့တေချာလေးမှာထားပါတယ်ဆိုတော့လဲအောင် I know why they ain't know me, so I switch spots. Now we're running out of fish, so fuck a pit stop. I've been ballin' since a youngin', so I take shots. She just wanna fuck me cause she know I get guac. I hit the jackpot, you a mascot. I want big rocks on my wristwatch. I know why they ain't know me, so I switch spots. Now we're running out of fish, so fuck a pit stop. Hold the wrist, I had to get the bag. Ta-da! Nike Blazer ပဲဖြစ်ပါတယ် Blazer Low 77 vintage white black seal ဟာဒါ UK 7 width ဆိုတော့ US ဆိုလို့ရှိရင်ဒါ8ပေါ့နော် US 8 size ဝတ်တာပါဒီမှာတော့ရဲ့လာကဲဖွင့်ကြည့်လိုက်ဆိုတော့ပထမဆုံးတွေ့ရမှာကတော့ဒါကတော့27 high piece ရဲ့ authentic ဖြစ်ကြောင်း tag လေးပေါ့တက်ပြပါပါတယ် first impression ရဆိုလို့ရှိရင်တော့ဘုံကကို clean ဖြစ်တဲ့ look တစ်ခုရတယ်ဒီရှူအောင်ရှူပေါ်မှာသူရဲ့ giant swoosh logo ရထင်းနေတယ်ပေါ့နော်ကြည့်လိုက်တာနဲ့တင်ကိုဒါ classic sneaker တရားမှသိရတယ်ပြီးတော့ဒီသူ့ရဲ့ midsole မှာဆိုလို့ရှိရင် pattern လေးပါတယ်sneaker တစ်ခုလုံးရဲ့ 85% လောက်ကတော့ leather ဒါပေမဲ့ဒီခဏရဲ့ tip လေးဒီဒီနာလေးဆိုလို့ရှိရင် sweet လို့ခေါ်တဲ့ leather အချမ်းလေးတုံးထားပါတော့ဒီကျတဲ့ဒီနာလေးဒီဆက်နာလေးရတော့ကြပြီးတော့တောက်ကတင်သူ့ရဲ့ heel က logo လေးvintage ဆန်တဲ့ look လေးပေါ့နော် Nike Blazer ရဲ့နာမည်ကြီးတာ mid ပြဒါပေမဲ့ကျွန်တော်ကလို့ mid တွေထက်စားလို့ရှိရင် logo လေးကိုပိုကြိုက်တယ်ဘာလို့လဲဆိုတော့mid ဆိုရင်ကြည့်ရတယ်စိတ်မတက်မတာဖြစ်တယ်လို့ပဲဒါကျွန်တော်အမြင်ပါအဲဒါကြောင့်ကျွန်တော် logo လေးမှာထားတာပါပြီးတော့ mid တွေဆိုလို့ရှိရင်ကြိုးချီရတယ်နည်းနည်းအာရုံတော့တယ်Blazer လို့ဖြစ်ပါတယ်ပြီးတော့ဒီရှာလေးမှာကဒီရှည်မြုပ်လို့အဝါလေးအီလေးတော့ဒါ match နိုင်လို့ခေါ်တာပါနော်တကယ်တမ်းအသက်ကဒီလိုကိုလေးဒီမှာလိမ်မော်ရောင်နဲ့အပွားလေး Nike ဆိုတဲ့ logo လေးလုံးဝကို vintage vibe ကိုရတဲ့ logo ဒီ color ကလည်းဒီလိမ်မော်ရောင်နဲ့အဖြူလုံးဝ match ဖြစ်နေပါတယ်ပါတယ်ဖနက်ရဲ့အတွင်းမှာဆိုလို့ရှိရင်ဒီ Nike logo swoosh logo လိမ်မော်ရောင်လေးရှင်းရှင်းလေးပဲဒီရှားမှာအထင်းမှာဆိုရင်အစာလေးရေးတာဘလာအေးဒီရဆိုမိုက်ပါတယ်အဲ့တော့ဒီအောက်ဆူပေါ့နော်ဒါ try တော့မ try ရရတယ်တော့မှ AC ကျွန်တော် try ရအောင်
Nice. So ကျွန်တော်ရဲ့ unboxing video လေးကတော့ဒီလောက်ပါပဲအဲ့ဒါပဲချက်တက်ကြလေးဒီမှာလေ so လောက်နေလေကျွန်တော်ချက်လိုက်ပါမယ် I'm going to be the full speed with you